အားလုံးပဲမင်္ဂလာပါတွေ့ခုံနီးပြင်အောင် YouTube channel နဲ့ Facebook page ကနေပြန်လည်ကြိုဆိုပါရစေခင်ဗျာကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ T-Slot Nuts လို့ခေါ်တဲ့ကျွန်တော်တို့ဒီ milling machine တွေမှာတခြား slot machine တော်တော်များများမှာအသုံးပြုလေးရှိတယ်ကျွန်တော်တို့အောက်ခံပေါ့နော် screw တိုင်းတွေကိုထိန်းပေးတဲ့ nut လေးကိုလုပ်တဲ့ပုံစံလေးကိုကျွန်တော်ဒီနေ့မှာမျှဝေပေးမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီဗီဒီယိုလေးကိုစိတ်ဝင်စားရဆိုလို့ရှိရင်တော့အဆုံးထိကြည့်ပေးဖို့ပြောချင်ပါတယ်ဘယ်လိုနေရာမျိုးတွေမှာဘယ်လိုပုံစံမျိုးအသုံးပြုတယ်လဲဆိုတာကိုကျွန်တော်အသေးစိတ်ပြောပြပေးမှာပဲဖြစ်ပါတယ်။ Okay အားဆိုလို့ရှိရင်ကျွန်တော်ဗီဒီယိုလေးမစခင်မှာကျွန်တော် YouTube channel နဲ့ Facebook page ကိုလည်း like subscribe follow ရမလို့ရသေးဘူးဆိုလို့ရှိရင်အခုပဲလုပ်ပေးသွားပါလို့ကျွန်တော်တောင်းဆိုချင်ပါတယ်။ Okay အားဆိုလို့ရှိရင်ကျွန်တော်ဗီဒီယိုလေးကိုစလိုက်အောင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီနေ့လုပ်မှာတော့ဗောနော်ဒီတန်တုံးလေးဗောနော်ဒီတန်တုံးလေးကိုကျွန်တော်ဒီပုံစံမျိုးလေးလုပ်ပြမှာဖြစ်ပါတယ်ကျွန်တော်ဒီကောင်းကိုဘယ်လိုအသုံးပြုတယ်လဲဆိုတာကိုကျွန်တော်ဒီမှာဒီကြားထဲမှာဗောနော်အသုံးပြုတာဖြစ်ပါတယ်ဒါ slot machine တော်တော်များများမှာဒီဟာလေးကိုသုံးတာဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော် milling machine နဲ့ဒီဟာကိုအစအဆုံးလုပ်ပြမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်အရင်ဦးဆုံးတန်တုံးလေးကိုပေါ့နော်ကျွန်တော်တို့ဒီ table ပေါ်မှာညီအောင်ကျွန်တော်ချိန်မဲ့ဒီကောင်ကြတော့ကျွန်တော်ဒီ keyway ခုတ်ထားတဲ့ key line ရှိတယ်ပေါ့နော်အဲ့ဒီအတိုင်းကိုပဲကျွန်တော်ညီအောင်ဒါချိန်ပေးမှာဖြစ်ပါတယ်ဒါကျွန်တော်ခိုင်းဆိုရင်ဒီတန်တုံးလေးကိုကျွန်တော်လှုပ်ပစ်နေကြဒီနေ့ကတော့ဒါစိတ်ကူးပေါက်လို့ပေါ့နော်ကျွန်တော်ဒီဟာလေးကကျွန်တော်လည်းအသုံးလိုတဲ့အတွက်ကြောင့်ပေါ့နော်ဒီ net လေးကိုကျွန်တော်ဒီနေ့မှာလုပ်ပြမှာပဲဖြစ်ပါတယ်အဲ့ဆိုရင်ဒီကောင်ကိုကျွန်တော်တိုင်းမယ်ဆိုရင်ဒီကောင်က 28mm ရှိရယ် 28mm ဒီအမြင့်က20เนาะဟော28 Okay ကျွန်တော်အဲ့ဒီပုံစံလေးကိုကျွန်တော်ဒီနေ့မှာလုပ်ပြမှာဖြစ်ပါတယ်မလုပ်ခင်မှာကျွန်တော်တို့ဒီdrink shack ကိုကျွန်တော်တို့ဖြုတ်ပေးရမှာဖြစ်ပါတယ်အသွားလဲရမယ်ပေါ့နော်ဒီ drink shack ကိုကျွန်တော်တို့လဲပြီးတော့မှကျွန်တော်ဒီအသွားလေးကိုကျွန်တော်အသုံးပြုရမှာပဲဖြစ်ပါတယ်ဟုတ်ပြဆိုရှင်ကျွန်တော်ဒီကောင်ကအသွားထည့်လို့မရသေးဘူးဆိုရှင်ဒီကောင်ကိုဖြုတ်ရအောင်မယ်เนาะအဲ့ကောင်ဖြုတ်မယ်ဆိုရှင်ကျွန်တော်ဒီတိုင်းဖြုတ်လို့မရအောင်ဒီကအပေါ်က screw ကိုကျွန်တော်တို့ဖြုတ်ပေးရမှာပဲဖြစ်ပါတယ်အဲ့ကောင်ဖြုတ်မှသာလေချက်စောကကျွန်တော်တို့အသွားဒီ drink shot ကိုကျွန်တော်တို့ဒါဖြုတ်လို့ရတာပေါ့เนาะဒီကောင်ကျတော့အထက်မှာ screw နဲ့ရစ်ထားရတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဖြုတ်ပြီးပါဆိုရှင်ကျွန်တော်ဒီအသွားကိုပြန်ထည့်မယ်ပေါ့နော်ဒီကောင်းကိုလည်းကျွန်တော်တို့အထက်ကအစောအတိုင်းပဲအထက်မှာစကူရေးလေးပါတယ်အဲ့ဒါရစ်ပြီးလို့ရှင်စောကဒီမော်တာအပေါ်အားပေါ့နော်ဒီစကူလေးကိုကျွန်တော်ပြန်ကျက်ပေးရမှာပဲဖြစ်ပါတယ်ဒါလေးကိုကျက်မှတ်တာလေအသွားခိုင်းတာဖြစ်ပါတယ်ပေါ့နော်မို့လို့ရှင်အသွားကပြန်ကျွတ်ထတာတွေပါဖြစ်နိုင်ပါတယ်ဟုတ်ပြီဆိုရှင်ကျွန်တော်ဒီမှာအသွားကိုအောက်ဆုံးထိကျွန်တော်ချလိုက်မယ်ပြီးလို့ရှိရင်ဒီမှာ lock ရှိရပါတော့ဒီ lock ကိုခတ်လိုက်တယ်ဆိုလို့ရှိရင်တော့ဒါကငြိမ်သွားပြီဖြစ်ပါတယ်ပြီးလို့ရှိရင်ဒီစက်ခုံကိုအပေါ်ကိုညှစ်မယ်ပြီးလို့ရှိရင်စောစောကကျွန်တော်တန်တုံးလေးနဲ့ကျွန်တော်တို့ချထားတဲ့အသွားနဲ့ပေါ့နော်အထိယူပြီးတော့မှကျွန်တော်တို့စပြီးဖြတ်မှာဖြစ်ပါတယ်ဒီမှာကျွန်တော်တို့1 3များကနေကျွန်တော်ကတော့ 1.5 ကိုပေါ့နော်1.5 ပဲကျွန်တော်စပြီးဖြတ်ပေးမှာပဲဖြစ်ပါတယ်အချိန်လေးတော့နည်းနည်းပေးရတယ်ကျွန်တော်ဒီဟာလေးလုပ်တဲ့ဟာနော်တမနဲ့ကုံသွားတယ်လို့ပြောလို့ရတယ်မနဲ့ဒါ10ခွဲလောက်ကနေကျွန်တော်လုပ်တဲ့ဟာလေ7နာရီတနာရီလောက်ထိဖြစ်သွားတယ်တော်တော်လေးတော့အချိန်ပေးလိုက်ရတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်လုပ်တဲ့ဟာလေးကနည်းနည်းလေးဒီကောင်ကဖြတ်ရတာနည်းနည်းများသွားတယ်ပေါ့နော်။ရှောက်ကနည်းနည်းကြီးသွားတော့ဟုတ်ကဲ့ပါဒါကတော့ဒီကျွန်တော်တို့ဒီဖြတ်တဲ့ပုံစံလေးပဲဖြစ်ပါတယ်။ကျွန်တော်ဒီအသွားလည်းတော်တော်ကောင်းတယ်ပေါ့နော်။ဒီအသွားရည်နဲ့လုပ်ရတာကြတော့ဒီဖြတ်ရတာကြတော့ဟ
ok ba a so shin da cho ta chan bo no da ta chan ro ya wa yi di pong san li bo no ဘယ်လောက်လိုသေးလဲကျွန်တော်တို့ဒီမှာတန်းရမှာဖြစ်ပါတယ်40ကျော်တော့ကျန်သေးတယ်ကျွန်တော်တို့မှာ28เนาะ28ဆိုတော့တော်တော်လေးကျန်သေးရပေါ့နော်အဲဆိုရင်ကျွန်တော်နောက်တစ်ဖက်လှည့်ပြီးတော့မှကျွန်တော်တို့ထပ်ပြီးတော့မှလုပ်ရအောင်เนาะနောက်တစ်ဖက်ကျတော့ပို့ပြီးတော့အဆင်ပြေသွားရေเนาะဒီကောင်လည်းစောစောလိုပဲအသွားနဲ့အထိဒီကောင်လည်းအသွားနဲ့အထိယူပြီးတော့မှစောစောလိုပဲကျွန်တော်တို့ဘလောက် mm ဖြတ်မလဲဒါတော့ကိုယ့်အနေနဲ့ကိုဒါချိန်လို့ရပါတယ်နှစ် mm စားမယ်ဆိုတော့ဖြစ်တယ်เนาะကိုအဆင်ပြေပြီးတို့ကျွန်တော်ဒီကနေကျွန်တော်တို့ချိန်ပြီးတော့မှဖြတ်လို့ရပါတယ်ကျွန်တော်ကတော့တိတ်အများကြီးမဖြတ်ဘူးတအားသူအဖက်ဒီတန်စားတွေတအားစင်နေပေါ့နော်တအားစင်တော့လက်တွေပါပဲကျွန်တော်လက်တွေဝတ်ထားရဆိုတော့အဲ့ဒါလေးကနည်းနည်းလက်တွေပါလောင်နေပေါ့နော်ဒါလေးရောဒီဟာလေးလုတ်တဲ့ခါမှာကျွန်တော်တို့ဒီလက်ရှည်လေးတွေပါဝတ်ထားတဲ့ရတော့လို့တော့ကျွန်တော်ထင်နေပေါ့နော်ဟုတ်ပါပြီအဲဆိုရှင်ကျွန်တော်တို့ပြီးသွားပြီပေါ့နော်တစ်ဖက်တော့ပြီးသွားပြီနောက်ထပ်တစ်ဖက်ကိုလည်းထပ်ပြီးတော့မှကျွန်တော်တို့လေးတောင်ပုံစံလေးဖြစ်အောင်ပေါ့နော်ကျွန်တော်တို့ဖြတ်ပြရမှာဖြစ်ပါတယ်ဒါလည်းစောစောလိုပဲအသွားနဲ့ဒီထိတ်ကလေးနဲ့အထီယူမယ်ပြီးလို့ရှိရင်ကျွန်တော်လိုတဲ့လောက်ကိုဖြတ်ပေးမယ်ပေါ့နော်ကျွန်တော်မျှဝေပေးတဲ့အရာလေးတွေကညီကိုမောင်နှမတွေအတွက်တကယ်အကျိုးရှိမယ်လို့တော့ကျွန်တော်မျှော်လင့်နေပေါ့နော်။ဘာကြောင့်လဲဆိုရှင်ဒီဟာတွေကကျွန်တော်တို့တွင်ခုံနဲ့လှုပ်တဲ့လူတိုင်းအတွက်လိုအပ်တဲ့အရာလေးတွေပဲဖြစ်ပါတယ်။ကျွန်တော်အတွက်တော့တကယ်အသုံးဝင်တဲ့ပစ္စည်းတွေပေါ့နော်။ကျွန်တော်နေ့တိုင်းအသုံးပြုနေရတဲ့ဒီပစ္စည်းတွေပဲဖြစ်ပါတယ်။ဒီအကြောင်းအဲ့ဒါကြောင့်မလို့ကျွန်တော်တို့သူများစီမှာဝယ်ရဆိုလို့ရှိရင်လည်းဒါပတ်စံပို့ကုန်တယ်ပေါ့နော်။ကိုယ့်ဘက်ကိုလှုပ်တတ်တယ်ဆိုလို့ရှိရင်တော့ဒါပို့ပြီးတော့မှအကုန်ကျတက်တာတွေပေါ့နော်။အဲ့ဒါကြောင့်မလို့ကျွန်တော်ညီကောင်မောင်နှမတွေလှုပ်တက်အောင်ကျွန်တော်တိတာလေးတွေကျွန်တော်တက်တာလေးတွေကိုဒါစေနာနဲ့မျှဝေပေးခြင်းပဲဖြစ်ပါတယ်โอเคအားဆိုရင်ဒီမှာကြည့်နှစ်ဖက်စလုံးဒါဖြတ်ပြီးသွားပြီပေါ့နော်ဒီလိုလေးဖြစ်ပါတယ်နှစ်ဖက်စလုံး၄တောင်းโอเคအားဆိုရင်ကျွန်တော်အဲ့ဒါလေးတွေကိုကျွန်တော်တို့နည်းနည်းလေးကလီပါနဲ့တိုင်းမယ်ဆိုတော့เนาะတိုင်ဟောင်းလေးတွေကိုမင်းနဲ့နည်းနည်းလေးမင်းတုပ်လိုက်မယ်ကျွန်တော်မင်းမရှိဘူးအဲဒါကြောင့်မလို့ဒီဆော့ပင်အပြာလေးကိုပဲကျွန်တော်သုံးတာဖြစ်ပါတယ်ဆော့ပင်ကလည်းကုန်းတော့မယ်ယာယီပေါ့နော်ယာယီပေါ့နော်ညီကိုတွေအနေနဲ့တော့ဒါဒီလောက်ကတော့အဲ့လောက်ထိကတော့အသေးစိတ်ကတော့မလိုတော့ဘူးထင်ပါတယ်နော်ဒီအသစ်စင်ပယ်ကဒီမှာ30เนาะဒီကောင်30ရှိရယ်အဲဆိုဒီကောင်ကျွန်တော်30ထားပြီးတော့မှเนาะဒီကောင်30ထားပြီးတော့မှကျွန်တော်စောစောကကျွန်တော်တို့တိုင်းထားတဲ့ဟာလေးပေါ့နော်အသစ်လှုပ်ထားတဲ့နေရာမှာတွားပြီးတော့ဒီမှာအမှတ်ပေးမယ်ပေါ့နော်အကြာတိတ်မထင်ဘူးဖြစ်နေโอเคအဲ့လိုပုံစံမျိုးလေးပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့နောက်တစ်ဖက်ကိုလည်းအဲ့ဒီတိုင်းပဲဘာကြောင့်လဲဆိုရင်ဒီကောင်ကကျွန်တော်ဘယ်ညာလောက်ရတာဆိုတော့လေနောက်ပြီးလို့ရှိရင်ကျွန်တော်ဒီထိတ်ကိုတိုင်းမယ်ဆိုလို့ရှိရင်ထိတ်ကဘယ်လောက်ရှိလဲဆိုရင် 15.5 လောက်ရှိရเนาะ 15.5 လောက်ရှိရအဲ့ကောင်လည်းကျွန်တော်ဒီတိုင်းလို့တော့မရဘူးဒီအစားနဲ့တိုင်းမယ်22เนาะ22ဆိုပြီးတော့ကျွန်တော်တို့မှတ်ထားလို့ရပါတယ်22ဆိုလို့ရှိရင်ဒီဖျက်နဲ့တိုင်းရင်လည်း22ဖြစ်ရမယ်ဘယ်ဖျက်တိုင်းရင်လည်း22ညာဖျက်တိုင်းရင်လည်း22ပေါ့နော်အဲ့ဒီအတိုင်းပဲကျွန်တော်တို့ထပ်ပြီးတော့မှကျွန်တော်တို့ဒီလှုပ်ထားတဲ့အသစ်မှာပေါ့နော်အမှတ်လေးပေးမယ်ပေါ့နော်ဒီကောင်ကနောက်တစ်ဖက်ပေါ့နော်ဒီကောင်လည်းကျွန်တော်ဘယ်ညာပေါ့နော်ဘယ်ညာလဲအဲ့လိုပုံစံမျိုးလေးအမှတ်ပေးလိုက်ပါအမှတ်ပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်နောက်ထပ်ပို့ပြီးတော့မှလွယ်တော့အောင်ပေါ့နော်သူရဲ့ဘေးတွေကိုလည်းထပ်ပြီးတော့မှတ်မယ်
ဟုတ်ပြီကျွန်တော်ဒီကောင်တွေမှတ်ပြီးသွားဆိုရှင်တော့ဒီဘက်ပေါ်မှာပြန်တင်ပြီးတော့မှာပေါ့နော်ကျွန်တော်စပြီးတော့လှုပ်ရတော့မှာပဲဖြစ်ပါတယ်ပုံဖော်ရတော့မှာပေါ့နော်စပြီးတော့မှကျွန်တော်ဟုတ်ပြီအားဆိုရှင်ကျွန်တော်တို့အရင်ဦးဆုံးကျွန်တော်တို့အသွားနဲ့ဒီထိတ်ကိုအထီယူရင်ပေါ့နော်အထီယူပြီးတော့မှအသွားကိုနည်းနည်းပြန်နောက်ဆုပ်မယ်ပြီးလို့ရှိရင်စက်ခုံကိုကျွန်တော်တို့ညှစ်မယ် 1mm ပဲဖြစ် 2mm ပဲဖြစ်ဖြစ် 3mm ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုညှစ်မယ်ဆိုရင်ကျွန်တော်ဒီကနေ3ညကိုမှတ်နော်3ညမှတ်ပြီးတော့မှညှစ်မယ်အခုကျွန်တော်ကတော့အဲ့မြင့်ပြသွားဆိုရှင်ကျွန်တော်အသွားကိုစောစောကကျွန်တော်တိုင်းထားတာဘယ်လောက်လဲ10mm ဖြစ်အောင်ကျွန်တော်တို့ဖြတ်ရမှာဆိုတော့အသွားကိုရှေ့တိုးလိုက်ပြီးရှင်စပြီးဖြတ်မယ်နော်မန်တော့ဒီဟာကိုဖြတ်တဲ့အခါမှာကျွန်တော်ဒီအသွားကိုမသုံးဘဲနဲ့လေကျွန်တော်အရင်တခါပြတဲ့အသွားပေါ့နော်ဒါမျိုးအသွားလေးသုံးတယ်ဆိုလို့ရှင်တော့ပို့ပြီးတော့အဆင်ပြေပါတယ်ဒါမှကျွန်တော်ဒီအသွားကိုမဖြုတ်ခြင်းတဲ့အတွက်ကြောင့်ပေါ့နော်ဒီကဒါတစ်ဆက်တည်းဒါလှုပ်လိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ကျွန်တော်တချမ်းပြီးသွားပြီပေါ့နော်တချမ်းပြီးတာနောက်တချမ်းကိုလှည့်ပြီးတော့မှဒါတစ်ဆက်တည်းကျွန်တော်ထပ်ဆက်ပြီးလှုပ်လိုက်တာပဲဖြစ်ပါတယ်ဖြတ်တဲ့ပုံစံလေးတွေကတော့အကုန်လုံးကတော့အတူတူပဲပေါ့နော်အဲ့ဒါကြောင့်လည်းကျွန်တော်ဒီဟာလေးတွေကိုတော့အသေးစိတ်ကတော့မပြောပြတော့ဘူးပေါ့နော်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်ဒီမှာသူ့ရဲ့ simple ပုံစံလေးကတော့ဒါပုံပေါ်လာပြီပေါ့နော်ဒီပုံစံလေးပဲဖြစ်သွားပြီပေါ့နော်ဒီမှာ 10mm ရပါပြီနော်သူရဲ့အရှည်ကလည်းစောစောကျွန်တော်တိုင်းထားဘယ်လောက်28နော်28ဆိုရင်အဲ့28အတိုင်းကျွန်တော်ထပ်ပြီးတော့မှသူရဲ့အရှည်ကိုဖြတ်ပေးအောင်မှာပဲဖြစ်ပါတယ်အရန်ပူတယ်เนาะဒီကောင်ကျွန်တော်ဖြတ်တဲ့အခါမိစားတွေဖြစ်တယ်ဒီတန်ကအရန်ပူတော့ကျွန်တော်အဲ့ဒါကြောင့်ရေနည်းနည်းလောင်းပေးရတယ်โอเคအားဆိုရင်ကျွန်တော်ဒီမှာဒါလေးလည်းအပြည့်အရှိလည်းဖြတ်ပြီးသွားဆိုရင်ဒါဒီပုံစံလေးဖြစ်နေပြီပေါ့เนาะဝေါโอเคအားဆိုရင်ကျွန်တော် screw လေးဖောက်မယ်เนาะဒီမှာ screw ဖောက်မယ်ဆိုရင်ကျွန်တော်ဒီအသွားကိုပြန်လဲရမယ်เนาะပြန်လဲပြီးတော့မှdrink shot ကိုပြန်ထည့်ရမှာဖြစ်ပါတယ်ဟုတ်ပြီဆိုရှင်စောစောအတိုင်းပဲဒီအပေါ်က millimeter အပေါ်က screw လေးကိုဖြုတ်မယ်ပြီးရင်တူလေးနဲ့နည်းနည်းလေးထုဆိုရှင်အသွားနဲ့ကျွတ်ထွက်တယ်ပေါ့နော်ဆိုရင်ကျွန်တော်တို့တသားကြလေးဖြုတ်လို့ရပါတယ်ရမ်းကောင်းတယ်နော်ဒီအသွားတွေအားမိုက်တယ်ဟုတ်ပြီဆိုရှင်ကျွန်တော်တို့ဒီ brick shot ကိုပြထည့်ဖို့အတွက်ကျွန်တော်ဒီဟာလေးကိုပြန်ပြီးတော့မှသတ်ဆင်ပြရမှာဖြစ်ပါတယ်ဒီကောင်အသုံးပြုပုံသတ်ဆင်ပုံတွေကလည်းကျွန်တော်အရင်ဗီဒီယိုဒီမှာလည်းကျွန်တော်မျှဝေပေးသားပါနော်ဒီလိုမီလီမရှင်အသုံးပြုတဲ့ပုံစံလေးတွေကိုသိကျင်ဆိုရှင်နဲ့ကျွန်တော် YouTube channel ထဲမှာဝင်ပြီးတော့မှလေ့လာလို့ရပါတယ်ကြည့်လို့ရပါတယ်ပေါ့နော်ဟုတ်ပြီဆိုရှင်ကျွန်တော်ဒီ drink shot ကိုကျွန်တော်ပြန်တက်ပြပါဆိုရှင်ကျွန်တော်တို့ screw ဒီပုံစံမျိုးလေးပေါ့နော် screw အပေါက်ကျွန်တော်တို့ထောက်ရမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးလေးအသုံးပြုပါဖြစ်ပါတယ်ဟုတ်ကဲ့ဆိုရှင်ကျွန်တော်ဒီ screw တန်လေးကဘယ်လောက်ရှိလဲဆိုတော့ 10mm 10.5 sorry 12mm ရှိရပေါ့နော် 12mm ရှိရဆိုလို့ရှိရင်ကျွန်တော်တို့သူ့ရဲ့စုတော့အကျန်းကဘယ်လောက်ရှိမလဲဆိုလို့ရှိရင်10.5 ပေါ့နော် 10.5 ရှိမှာဖြစ်ပါတယ်โอเคဆိုလို့ရှိရင်ဒီစုတော့နဲ့ကျွန်တော်တို့အကျန်းဖောက်မယ်
အလဲတဲတယ်ပေါ့နော်ကျွန်တော်ချိန်ပြီးတော့မှဖောက်ပြမှာဖြစ်ပါတယ်โอเคအဲ့ဒါကျွန်တော်တို့အပေါက်ဖောက်ပြရဆိုရှင်ဒီမှာသူ့ရဲ့အကျစ်သွားပေါ့နော်ဒီကောင်က12 mm ရှိတဲ့အသွားဖြစ်ပါတယ်ဒီကောင်ကကျွန်တော်12 auto ရေးမယ်ပေါ့နော်12 auto ရေးမယ်တဲ့အသွားဖြစ်ပါတယ်ဒီအသွားတွေလည်းအစားစားရှိရနော်ကျွန်တော်12ရစ်တဲ့ဟာရှိတယ်ကျွန်တော်တို့ဆက်နဲ့မနိုင်မဲ့လက်နဲ့ရစ်တဲ့ဟာတွေရှိရပေါ့နော်အဲ့ဒီအသွားတွေလည်းခွဲခြားပြီးကြည့်လို့လိုပါတယ်โอเคအဲ့ဆိုရှင်ကျွန်တော်တို့ဒီမှာဒါ T-Slot Net လို့ခေါ်ရဲပေါ့နော်ဒီ net လေးဒါလုတ်တဲ့ပုံစံလေးကတော့ဒါဒီ sensation ဒါကျွန်တော်ပြီးပြီလို့ဒါပြောလို့ရတယ်ပေါ့နော်โอเคပါအဲ့ဆိုရှင်ဒါကျွန်တော်လုတ်ထည့်ရတဲ့ဟာလေးပေါ့နော်အရန်ချစ်စရာကောင်းပါတယ်အရန်စိတ်ဝင်စားစရာလည်းကောင်းတယ်ပေါ့နော်လုတ်ရတာဒါပြီးသွားရဖြစ်ပါတယ်ဒါကျွန်တော်တို့အသုံးပြုလို့ရပါပြီနော်ဒီမှာကြည့်သူစင်ပဲအတိုင်းပဲပေါ့နော်ဟုတ်ပြီနော်အဲ့ဒါကကျွန်တော်ဒီမှာဒီကြားလေးကိုထည့်ကြည့်ကွက်တီဖြစ်တော့တယ်နော်ဒီကောင်ကိုကျွန်တော်တို့ဒီမှာ screw ကျွန်တော် taper bush တွေပါလှုပ်ချင်တယ်ပါဆိုရှင်ဒီဟာလေးတွေပဲသုံးရတာပဲဖြစ်ပါတယ်ဒီအပေါ်က screw ကောင်းလေးကတော့ကျွန်တော်ပြီးခဲ့တဲ့တစ်ပတ်ကလှုပ်တဲ့ဟာလေးဖြစ်ပါတယ်ဒါသူတို့က1 set ပေါ့နော်ဟုတ်ကဲ့ပါဒါတော့ဒီနေ့ဒါကျွန်တော်မီလီမရှင်ကိုအသုံးပြုပြီးတော့မှဒီ slot net ကိုကျွန်တော်လုပ်တဲ့ပုံစံလေးမျှဝေပေးသွားတာပဲဖြစ်ပါတယ်ညီကောင်မောင်နှမတွေလည်းအဆင်ပြေမယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာကျွန်တော်ဒီနေ့မှာမျှဝေပေးသွားတဲ့အကြောင်းအရာလေးကတော့ T-Slot Net လို့ခေါ်တဲ့ကျွန်တော်တို့အောက်ခံဒီ net လုပ်တဲ့ပုံစံလေးကိုပေါ့နော်ကျွန်တော်ဒီနေ့မှာမျှဝေပေးသွားတာပဲဖြစ်ပါတယ်ညီကောင်မောင်နှမတွေလည်းတကူအကျိုးရှိမိလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီလိုမျိုးကျွန်တော်အများအားမျှဝေပေးတဲ့အကြောင်းအရာလေးတွေကကျွန်တော်နေ့တိုင်းလုပ်ငန်းခွင်မှာအသုံးပြုတဲ့အရာတွေကျွန်တော်ကလည်းလက်တွေ့လုပ်နေရတဲ့အရာလေးတွေကိုကျွန်တော်ညီကောင်မောင်နှမတွေအတွက်အကျိုးရှိမယ်ဆိုတော့ခံယူချက်နဲ့ပေါ့နော်ကျွန်တော်ဒါစေနာနဲ့ပြန်ပြီးတော့မျှဝေပေးခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတော့လည်းကျေးဇူးတင်ပါတယ်နောက်နေ့မှာလည်းဒီလိုမျိုးစိတ်ဝင်စားစရာသင်ခုန်နည်းပြန်တဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်ဆက်ပြီးတော့မျှဝေပေးဖို့မှာဖြစ်တဲ့ကြောင်းကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကိုလည်းဆက်ပြီးတော့အားပေးပါ subscribe လုပ်ရသေးဘူးဆိုလို့ရှိရင်လည်း subscribe လေးတွေ follow လေးလုပ်ပေးပါလို့ပြောရင်အားလုံးကိုနှုတ်ဆက်ပါတယ်ခင်ဗျာနောက်နေ့မှာပြန်တွေ့မယ်အားလုံး bye bye